အော်ချွန်လာဆိုင်အခါယူရေဒီယိုအန်ယူဂျီကိုလည်းရထောင်ပန်စကဲကဲထောင်အခိုင်ကျုံတယ်ဖာနော်မလို့ဘလို့ထောင်ပါဖလုံမှုထောင်ပြသားစကိုင်းတော့စီတော့ယလွေဦးတတလောဂျပလန်နိုင်လက်နော်ချက်ချိုးပါနေတောင်ချထောင်ထွက်ပြီးမော်ဖက်ဒရယ်ဒီမိုကရေစီတိကောင်တောင်းအိုလီနီထောင်လာနော်ယာယီသမတာစွတ်တုံအောင်ကိတ်ထောင်ဝိတာချက်ကိုင်းဇပလန်လာနောက်ထောင်ခွေမှုနဲ့နေယူချက်ချိုးပါအော်ချထောင်ထွက်ဝေဖက်ဒရယ်ဒီမိုကရေစီတိကောင်တောင်းအိုလီထောင်နေပါလာနော်အိုင်နေယူကြည့်အစိုးရယာယီသမတာဒူးဝါလရှိလာနော်လူဝိမာနိုင်ချင်းတွေတောင်းကိမနာခါလူမှုကွန်ရက်လိုင်းမေးပလိုက်ဖွန်ဦးလချာစွတ်တုံအောင်ကိတ်ထောင်ဝိတာစီတော့ဗုဒ္ဓပြတာပူစာဘာဒုထေယဝိတာမင်းနေမွေဝေလာနောက်ထောင်ခွေအနိုင်မွင်ယူခေါင်တွေကောင်ကောဗုဒ္ဓပြတာပူစာတဲ့လောက်ချိချက်ချူးချပါအော်တောင်းတီတောက်ပိုင်ဝိတာကိုလောက်ချိကိုအကမင်းလာချပါတာအော်ဝေချက်ချူးပါချက်တောင်းတော့ထောင်ဖက်ဒရယ်ဒီမိုကရေစီတိခေါင်တောင်းအိုလီထောင်းနေပါလာနော်စွတ်တုံအောင်ကိတ်ထောင်ဝိတာနော်ယာယီသမတာလောဝိတာစီတော့အခါယူဆိုင်ဖို့ချက်တော့အရှိတ်ဒူထောင်းအော်ဝိတာကိုစစ်ဘူးချက်တီကြောင်ချက်အကုံလွယ်မမဘေးဖက်ဒရယ်ချတာတို့အနိုင်ယူကြည့်အစိုးရနော်လီထောင်းခေါင်ခါအော်ဝိတာနော်စီတော့ကျပလန်နိုင်နေခေါမညာကိုင်းကွန်တူဒေါ်စိမအောင်တီဒေါ်အောင်ဆောင်စုကြည်အဝိထီတုံမွေဝေဂျပန်စုဖို့မစ္စတာမီယာရှိတာနာစုဦးစံနော်ဒါကွန်ဝိတာကျပလန်အန်ယူဂျီအစူရခေါမညာကိုင်းကွန်တူလောင်ထောင်းခေါပကောက်ကွန်တူဒေါ်စိမအောင်တီတိတ်ကောင်အတိုင်းပင်ခံပုတ်ကိုဒေါ်အောင်ဆောင်စုကြည်အထီတုံမွေဝေဂျပန်စုဖို့မစ္စတာမီယာရှိတာနာစုဦးစံနော်ဒါကွန်ဝိတာတီအလုတဘောကွန်အနယူကြည့်အစိုးရဂျပန်ကိုယ်စားလှယ်ထောက်ထောင်ဝိဒါချက်ပလန်တော်စီလိုလူဝင်ပါနိုင်ချစ်တန်တာမုံပြောပတိုင်ကိမင်ချအကဒါခွန်ဝိဒါတေအလူတဘောကွန်တောပတာပအဝေခေါံပယောင်အကိုင်အကျွန်းဂျပန်စုဘူးဂျပန်မီဒီယာတီတောစုချောင်းတိုင်လောင်လတူဦးပတော်ဝိဒါနော်ဒီရပါစီလိုအထီတူမွေဝေမီယာရှိတာနာစုဦးစန်တီအော်ဖာယူနီဗာစီတီဦးမလူနီပုံညာအကမောင်လူတာအဝိဒါကွန်ဒေါ်အောင်ဆောင်စုကြည်လောင်ပါအချောက်ကိကဂျပန်တိကောင်ပွင့်ဦးဒါနဲလောင်ဝိဒါတာပောပတော်လောင်ဝိဒါဟုဒေါ်အောင်ဆောင်စုကြည်ပိမပုံပလီထောင်းအကောင်ပလီစီပီအောဝိဒါစီလောနိုင်ထုံနိုင်ချစ်လနေတောက်တာတေဝိဒါအာနာကုလောင်ခိုင်းဒေါ်နဲလောင်ဝိဒါတာပောအွန်လိုင်းပွင့်ဦးနော်တီစွတ်တုံချမမာဝိဒါကုဟီချာရှိခွန်ကျီယံဘာရွာပြဦးအဒူးထောက်ချလာအိုတာနီမော့မော့ဂျပန်မိတ်ဆွေတဲ့ချက်တီကရောက်ချက်ကေပရဟမနိုင်တီပုံဒိတာကုမြမတိမူကလီစီအကောင်မဘူမဆန်ဖီဝိဒာမနိုင်တော့စီလို့ဂျပန်နိုင်ငံကိုရီးယားတိကအန်ယူဂျီကုစရဲရောနေဝေအီချွန်လူတုအကျိုးဆောင်စုဂျပန်အန်ယူဂျီအစိုးရကိုရီးယားသမ္မတတိကစမမြန်မာကုစရဲရောဒီကိုရီးယားတိကဆူတောအီချွန်ရင်ကျင်းမှုဖောင်ဒေးရှင်းနော်ဖီလောင်အောင်အဝေလူတုအကျိုးဆောင်စုယလက်ခံနေဝေတာနော်ဒီရပါစီလို့ဆိုအီချွန်ရင်ကျင်းမှုဖောင်ဒေးရှင်းနော်ဂျပန်မောင်ပါလာလမယ်လူမှုအတွန်းအလွယ်ပြမောထောင်းသူဒီမနေ့အတွန်းအဖုမော့မော့ချက်ကေပလုမာချမအော်ဝေလူထုအကျိုးဆောင်အကုန်လဲယူလူထောင်ဝိတာကွန်ကိုနေတီလောပြီးလောင်ဝိတာချုအော်နော်ဒီရပါစီလောလနေနှိမ်ထုံနှိမ်ချစ်တန်တဲ့အကောင်နှိမ်လောင်ထောင်းပါလူထုအကျိုးဆောင်ဆုနော်လူထောင်ဝိတာဆိုင်ဖို့တလက်နေခါကိုရီးယားလူမှုအတွန်းအလွယ်လောလူထောင်ဝိတာလမွေချက်လောင်တမြောက်အော်ဝေမြန်မာဒီမိုကရေစီအခိုင်ကျုံအကောင်ချက်ကေပလုမာချမမွေဝေမြန်မာအတွန်းအလွယ်အန်ယူဂျီကိုရီးယားကိုစရဲရုံနော်လူလံလူထောင်ဝိတာနော်စီလောပြလံဝေလူထုအကျိုးဆောင်စုယဒီစင်ပါလာခွေတံမွန်တိုက်တော့ကိုရီးယားစံတော်ချိကီမနာလေးနိုင်မိနစ်တန်ချီအခါနော်ဆိုအီချွန်ရင်ချီမူဖောင်ဒေးရှင်းကိုမပတော်လံဝိတာကိုစုကြည့်နော်ကိုရီးယားချီဝမ်တိုက်တန်ချီမနီဝိတာနော်စီလောဂျပန်လောင်ကန်ထာနော်အကခုန်ခုန်တန်းတဲ့နော်ထောက်ပြလံဝေတိုက်နာကိုတောက်တာအယံအကုန်လွဲခေါ်မမဝိတာနော်စကားစာအောင်းတိုင်လံဝိတာဂျပန်မန်ချုံမန်နေဂျာစကားဆန်တော့အတာဝရှာလောင်ဝိဒါကုကျွန်းအကကုံကုံတန်းအကောင်မထောက်ပြီးဝိဒါတိတ်နာကုန်ပိတော်တာအယောင်သူမမဝိဒါနော်အောင်းတိုင်လောင်ဝိဒါယူတဖီကိုရန်ဖီတီယာထောက်ထောင်ဝိဒါစီလောတလန်ဝဲမုံအတောင်ခမန်ချုံမန်နေဂျာတာဝတဲ့နော်အကကုံအရာရှိအကောင်ထောက်ပြီးလောင်ဝိဒါတိတ်နာဒီရပါစီလောနေသာတိတ်နာဝန်ထမ်းတယ်ဖာနော်ချက်တာမဲအောထောင်ဝိဒါကုကျွန်းတပယောင်ထောက်ပြီးဝိဒါတိတ်နာယူတောဝိဒါလဘုတ်သိထားဝိဒါနော်ဒီရပါစီလောကျံဘူမချုံမနေဂျာအခုကလမိတ်အွန်လိုင်းဒီလန်စီတီအမ်ဝဲဝေအရတာဝန်ထမ်းတဲ့နော်ဖီလောင်ဝိတာတိတ်နာကိုတောက်တာအယောက်သူမမဝိတာနော်ကလစီဝိတာမတိကလောင်တော့တီအာဟုယူချတောက်ချမဟမနေချမနိုင်လောဝိတာစီလောအရတာဝန်ထမ်းဒီတောက်တာနော်ထောက်ပြီးဝိတာတိတ်နာမဘာဖုံထောင်းဝိတာယူအန်တရက်ဒူဝိတာလကအိမချတောက်ဆိုင်ဘူးဒူချက်တီကရောက်အကုတ်လွဲမော်အော်ကီပြမမတိနော်တဖီကိုလန်ဖီတီရလောဝိတာစီလောကျံဘူစကားစအတုချပေးလနေပါသူဘာသာစတိကရအကောက်လွဲအိုးအို
ဖီပါလာတိုင်နာကိုနောင်လောင်လာအလိန်နော်တဖီကိုရန်ချောင်းထွေလော်ဝီဒါစီလော်ချွန်နာကန်လူအန်ယူဂျီရေဒီယိုစတောက်လေတပူဝဲမှုဖာကမလို့တဲ့ကွာဒီအွန်တလဲတရပါပုံပလီလာဆိုင်စကောက်ဒူမာလော့ဆိုင်